ကဲလေးပြန်တို့ပေး နင်ကလေပတ်စံနဲ့ပတ်တဲ့လေကိုကျစားတရားကောမရှိ မိုင်းပါလေမတော်ဘူး လေးပြန်တို့မပေးနိုင်ဆိုနောက်နေ့ကျရင်တပန်းချင်းစီပြောင်းသွားမှာနော်စဉ်းစား နိုင်မေဖို့ ကျေလာကြတော့ပန်းဒီကတော်ဒီငကမောက်ဒီကြောင်ချွာဒီကြောင်ချတော့ဒီမပါဘူး ငါလည်းမပါလာနေလေအော်နေ ဝဲမဝင်တော့ ဒီနေ့မှချစ်သူဖြစ်တာလေချက်ချင်းရတော့ဟိုမသိတော့ဘူးလားလို့ ဘာပြောနေရလဲ ဘာမှလည်းမဝဲရသေးဘူးဒီမှာဝဲစေးကြည့်တယ် ဟာဦးလေးနဲ့ချိန်ထားသေးရဲ့ ဒီမှာဦးလေးနဲ့ချိန်ထားတယ် ငါမနဲ့ပဲ ငါပြည့်စည်တယ်မသွားပြီအဲ့ကောင်မလေးဘာမှလည်းအခုပြော အော်ဒါမကုတ်တူမကူမေးရောပေါ့ အဲ့ဒါငါဖောက်တယ် ဟုတ်တယ်လို့ तू ကဘာရောက်တာ ဆရာခင်ဗျာဗျာနှင်းကင်းကြောင်တော်ကြီးနဲ့မူးယူနေ ကျမဂျပန်ကပြန်လာတာဂျပန်ရဲ့ရာသီဥတုနဲ့လိုက်ဖက်တဲ့မျက်နှာလေးဖြစ်နေတာလေ ဟာဟာ ကိုကြီးကြီး ဘာလဲနိုင်မင်းထော ကိုကြီးကြီးကဂျပန်လို့တောင်းစားလို့ဆဲ အမေနည်းနည်းများနေပြီနော်အဖေရိုးရိုးပဲ မိမတို့သာသစ္စာပြတ်ပြတ်ပဲဖဲတို့ဘယ်တော့မှသစ္စာမပြတ်ဘူး นี่ကိုနဲ့ချောင်းလာရောက်နေမှန်း ဒီကငါ့အိမ်မှာဖဲမြိုင်နေတော့ငါပြောထားတာလေအမတ်မရှိဘူးလား ငါမိမမလို့တော့ငါကြည့်နေတာ ဒီပစ္စကငါမိန်းမလို့ဘယ်တော့မှမပြောနဲ့ ပြောငါချောင်းကြီးငါချောင်းကြီး ကိုကလည်းရုပ်ချောပြီးတော့တီကြီးခံရပြီမယ်ရင်မတော့မပန်းဘူးပါဘူးဒီရင်ကလက်နဲ့ဖြစ်နေ လက်ဖြစ်တော့မင်းလည်းပြောင်းမင်းကွာ အိမ်ထဲမှာဟိုသလောင်းစားအင်ကြီးရှိရလဲထားလိုက် တော်ပါမလား ဘာလို့မတော်မှာလဲနင်ကလည်းမစွတ်ရသေးဘူးမတော်တာအရင်နင်နဲ့ငမိုးနဲ့တစ်ဆိုင်သေးနင်ကနည်းနည်းလေးပဲပို့ရှိလားစွတ် ဖြစ်နေတဲ့ကောင်မ နင်ရှာမရှိအောင်လား ရေကျေးဆွဲကုန်ဟုတ်တယ်နင်တော်ဖြစ်နေတာဗောဒါကစစ်လိုက်တာအာ ဘာလို့ပြောနေရလဲဘာလို့ပြောနေရလဲ တေတာကြောက်တာ နိုင်မင်းတို့ခိုးလာတဲ့ကောင်မဆိုတာနင်းလားကိုကိုကလို့ပြောနေတာဒီကဘိုင်ဝါဆွဲတဲ့ဖွဲလုံးနဲ့တယောက်ဆွဲတယ် ဒါဆိုကျုံး ငါငါ ဦးလေးကပြက်တယ်ဆိုဖင်းရတော့ပြက်တာ ဘရိတ်ပြတ်တာနေမှာဗော ဘရိတ်